ဒီဗီဒီကားတွေဆွဲဖြစ်တာကျွန်တော် 2020 နှစ်လုံးကကျွန်တော်မိသားစုနဲ့ရှမ်းပြည်အလဲသွားတော့မြင်ခဲ့ရတဲ့မြင်ကွင်းတွေပေါ့နော်ကျွန်တော်ကတော့ပကြီးဆွဲပုံမှန်ဆွဲနေတဲ့ပုံစံထက်စာရင်ဒါလေကိုယ့်ကိုယ်အဲ့လို challenge လုပ်ရတာကြိုက်တော့ကျွန်တော်သိပ်မရေးဘူးတဲ့ဟာပေါ့ဒါကကျွန်တော်ဟိုလေယာတလွာပြီးတလွာဆေးပပလေးနဲ့ရေးတဲ့ဟာမျိုးပေါ့ မင်္ဂလာပါဗျာကျွန်တော်ကတော့လင်ကန်ညိုပါဗျာဒါကတော့ကျွန်တော်တို့တန်ထောင်အောင်ကျောင်းစင်းတကယ်ချင်းတန်းကျော်ထေးပကြီးဆရာတန်းကျော်ထေးဖြစ်ပါတယ်ဒါကတော့ပကြီးဆရာကိုဆိုဖြစ်ပါတယ်ဟောတော့ပကြီးဆရာကျော်မင်းဆိုဖြစ်ပါတယ်ဟုတ်ဒီပွဲကိုဘယ်လိုလေးနာမည်ပေးလို့ရအောင်ပြတယ်အဲ့တော့အဲ့ဆိုအာနာမည်က ဖရန့်ရှစ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်မိတ်ဆွေတကယ်ကြီးဆိုင်ရုံးနေပေါ့ကျွန်တော်ဒီနာမည်ပေးတာတော့ကျွန်တော်တို့ကကျောင်းစင်းကလေးကကုတေးဆိုရအနည်း20ကျော်အခင်မပြတ်နေလာတဲ့တကယ်ချင်းတန်ရုံးစင်ကိုညီညွတ်ပြီးတော့ပေးတဲ့နာမည်ပါခင်ဗျကျွန်တော်တို့ကတယောက်နဲ့တယောက်စိတ်ဆိုးတာလည်းမရှိဘူးအဲ့လိုစိတ်ငြိမ်းစိတ်နာပါ냐အဲ့လိုရန်ဖြစ်တခုမှမရှိဘူးကျွန်တော်တို့လေးရွာက
ရေခဲဆိုင်ရေခဲဆိုင်ရေဒီလိုခုကြောင်ကျောင်းဆင်းတာတော့2000ပေါ့2000မှာဆင်းတာကျောင်းတက်တာ69 69မှာတက်တာ69 2000ပေါ့အဲ့တော့ကျွန်တော်3နှစ်အဲ့မှာပြည်ဘူးကျောင်းမှာညီကိုလိုပဲစားလိုက်နောက်လိုက်ငတ်လိုက်ပြတ်လိုက်ညီငတ်လိုက်ပြတ်လိုက်စားလိုက်တော့လည်းတော့ငတ်လိုက်ပြတ်လိုက်ဒီလိုကွာအဆောင်အဆောင်တိမမှန်ဘူးအဆောင်နေကျောင်းသားဘဝဆိုတော့ကျောင်းသားဘဝဆိုတော့ပြည်လည်းသိမဆွဲတတ်ဝင်ငွေလည်းမရှိအဆောင်မှာဆိုတော့သိရတတ်မှာပေါ့အဲ့ငါပို့တဲ့ဟာလေးတွေကိုဝေစားမြတ်စားလူစားဝေစားမြတ်စားပါကွာအဲ့လိုပဲကျွန်တော်တို့ဘယ်လိုပေါ့လဲတခြား state ကျောင်းတော့တကယ်ချင်းလည်းရှိတာပေါ့နော်ပြည်ဘူးကျောင်းတက်တော့ကျွန်တော်တို့အဲ့လို18 19 20 21နှစ်အဲ့လိုအရွယ်လေးတွေဆိုတော့ပို့ပြီးအဲ့လို mature ဖြစ်မဲ့အရွယ်ပေါ့ကွာတော့တွေ့တော့လေပို့ပြီးခိုင်နေတင်တာပဲဒီတန်ရုံးစင်ကအခုအနည်း20ကျော်တဲ့ဒီကျွန်တော်တို့တောင်ကြီးခန္ဓာသွားလဲမှဒုက္ခတွေပေးသူလည်းမကြည့်မကြည့်လိုက်ရတာပါပဲအဲ့ဒါမျိုးပေါ့ကိုစိုးကလည်းကားပြတ်တယ်ကျွန်တော်ဒီပွဲအတွက်ကျွန်တော်ကြီးကား73ကားပါပါတယ်73ကားဒီကားလေးဆိုဘယ်လိုလေးပဲလေးပြုတ်ဆိုတော့ဘယ်လိုလေးပြောတင်တယ်ဒီဟာကျတော့ဒီကားလေးဆိုတာလည်းကျွန်တော်ဒီတွဲပေါ့5ချက်စီးပြီးတော့သူကဒီ peace လို့မူနေကိုဆက်ဆက်ပြီးတော့မှကျွန်တော်လှုပ်လာတဲ့ဟာလေးပေါ့နောက်ပြီးတော့ဒီပုံကြတော့ကျွန်တော်ဒီ painting drawing ချက်ချင်းမဟုတ်ကျွန်တော်ကဒီ mix media ပေါ့ဒီပေါင်းဆက်ထားတာဒီစက်ကူလေးကိုပြန်ရက်ထားတဲ့ပုံစံလေးမျိုးလေးနဲ့ကျွန်တော်ဟို create လုပ်ဖြစ်တဲ့ဟာလေးပေါ့ဟုတ်ကဲ့ဟောမိသားစုတော့ကျွန်တော်ကတုံးသွားတယ်ပေပတ်လည်းတုံးသွားလေးပဲကြာဒီဒါတော့ကြည်လုံသွားတယ်အာဒါဒီလေရတော့သူ့ကိုသူသွားနေတာဒီတင်မှန်လေးอ่ะသွားနေတာဒါပေမဲ့ဒါကြီးကိုသူကယူချင်းတယ်ဒါပေမဲ့အဲ့ဒီလမ်းကိုသူလူပုံစံမျိုးနဲ့သွားအောင်အဲ့လိုမျိုးလေးပေါ့ဒီကကြတော့ယူဟိုဘောင်ကိုရေတခေါ်လေးကျွန်တော်သဘောကျအကြောင်းယူပဲရေးလိုက်တယ်ဒီ implementation နေစင်းဟန်ရေးတယ်ဟာဆိုတော့ဒီမှာလေထေးမှတော့မရှိဘူးလုံငန်းတော့ရှိနေပြီအားလုံးလုံးရှိနေတယ်ဒါပေမဲ့သူတို့လည်းပြင်ရှင်းနေတော့အဲ့လိုမျိုးအဲ့တော့ idea ဆန်းဆန်းပေါ့ဟုတ်အဲ့လိုမျိုးလည်းဖန်တီးတာဟုတ်ဘာလို့လဲတော့ပါတော့ဘာလို့လဲဆိုတော့ဒါမှဆွဲပြီးတော့ပြန်ဆွဲတာလားဘယ်လိုလုပ်လဲကျွန်တော်က3ကားပဲပါတယ်ဗျာကျွန်တော်တို့ကပထမပကင်းကြီးနေစုံပြီးပြောတော့မှဒီဇင်ဘာဆိုပြီးပြောထားတာအဲ့ဒါကိုကျွန်တော်အမှတ်မှားပါတယ်အဲ့တော့ဥပမာ7လပိုင်းဖြစ်တော့ကျွန်တော်လည်းပုံဒီဘွဲပြီးတော့မှလည်းကျွန်တော်ဆွဲဖြစ်တာပါဒါပေမဲ့ခုနကလည်းပေါ့ပကြီကားမှာတော့ကျွန်တော်ရဲ့ပကြီပညာရဲ့ဆိုတော့တက်ကပါဘူးတို့တော့အတွေးခေါ်ရဲ့ခံစားမှုတွေကိုကျွန်တော်ထည့်ရည်တယ်အဓိကတော့ကျွန်တော်အလိုလေးသွားလိုက်တယ်ပေါ့နော်အဲ့တော့တကယ်ချင်းလို့ပြောပြရတယ်။အဲသူတို့ကလည်းဟုတ်တယ်ကောင်းတယ်တကယ်ချင်းနဲ့အဲ့ဒါကကောင်းတယ်တဲ့။အဲဆိုတော့ထင်ရလဲဟိုဟာအပေးတယ်တကယ်ချင်းပြန်ရေးပါဆက်ရေးပါတော့ကျွန်တော်လည်းဟုတ်ဆိုရင်တော့ပြန်ဆက်ရေးပါဖြစ်ပါတယ်။ဘုရားနဲ့ဘုရားပြရတာဒီကောင်းကြတဲ့ပင်ပန်းနေတယ်လေနော်ရုပ်ရှင်လှုပ်လိုက်ပေးတော့ဟိုတခြားအဲ့ဒီဟိုမာတီမီဒီယာလုပ်နေတာပကြီးဆွဲတာနဲ့ပင်ပန်းတယ်လို့ခံစားရတယ်သူကြည့်လိုက်ရင်မျက်နှာတွေအဆူတွေပြန်ပြီးတော့ကြားရတဲ့ကအဲ့ဒါတော့ပကြီးရတာနဲ့လေအေးချမ်းတယ်ဟိုတယောက်ထဲပြီးတယ်နော်ကိုပကြီးကကိုပါကိုတနိုင်တနေပေါ့လေဆိုတော့တခြားလူအများကြီးနဲ့လည်းသိဆက်ဆံစရာမလိုတော့နည်းနည်း concentration လည်းရတာပဲပကြီးရတာဆိုတော့သူ့ကိုနည်းနည်းအဲ့လိုမျိုးပကြီးများများရေးစင်တယ်အဲ့ဒီသဘောပါ
့ပါဘူးဒီကားကလည်းရေးနေရတယ်ခံစားတယ်ဒီကားကလည်းပြည့်နေချင်တာဘယ်လိုခံစားလဲပကြီးကရေးပြီးသွားတဲ့အချိန်မှာတော့ပြောရင်ကားကောင်ကောင်စိတ်တိုင်းကြောက်ပြည့်တယ်ဆိုရင်တော့ဥမာကြောင်သားလေးမျိုးဆိုတော့အိမ်စာပြီးသွားပုံစံလိုပါပဲပြောပါတော့စိတ်ကြည်နာမှုရပါတော့ကျွန်တော်ကဒီရောင်းဖို့ဆိုတာလည်းကိုအမှုပညာလေးကိုခံနေချောက်ပြတာပေါ့ဒါပေမဲ့ဝယ်မယ်ဆိုရင်တော့တိုက်တယ်လို့ရောင်းရရတယ်ကျွန်တော်တို့ပြပွဲကဒီနေ့15ရက်နေ့ကနေစပဲ15 16 17 18 4ရက်ဒါမနက်7နာရီနေ့ညနေ9နာရီကျွန်တော်ပြတယ်เนาะအဲ့ဒါအဲ့ဒါပြီးသွားရင်တော့ကျွန်တော်တကယ်ကြီးတွေတော့ပြန်နိုင်ပင်ထားတယ်တိတ်မကြခင်မှာနောက်တဲ့ကျွန်တော်တို့ပြပွဲတွေထပ်လုပ်ဖို့လည်းကျွန်တော်တို့စီစဉ်ပြင်ပထားတယ်ပေါ့เนาะကျွန်တော်တို့ဒီပြပွဲလေးကိုဒါပဲကြီးရှိပါဒါပြီးတော့အားပေးပါအဲ့ပုံမှာမိမိစိတ်နဲ့ခံစားလို့ရတဲ့အကြည့်ကတွေ့ခဲ့ညင်ခဲ့ပြီဆိုရင်ကျွန်တော်တို့ပံ့ပိုးပေးပါကျွန်တော်လည်းပြောချင်ပါတယ်ဟုတ်လေစာလေးလေစာလေးတရားကြာလားပြာခန်းက43 gallery မဟာဗန္ဓုလာနေပုံတန်လန်းချာဟုတ်မဟာဗန္ဓုလာနေဝင်ရပါဟုတ်ဝင်ကြီးများရုံရဲ့ဝင်ကြီးများနဲ့ပြည့်စုံဆိုင်ပဲဟုတ်ဒီပါကျေးဇူးတော်ပါ